ကချင်ပြည်နယ်မြကျင်းနားနယ်ဝိုင်းမော်မြို့တွေကစစ်ရှောင်စခန်းတွေမှာတရားဥပဒေစိုးမိုးရေးအတွက်ကချင်ရှိနေမြအဖွဲ့ KLG ကဥပဒေပညာပေးဆွေးနွေးရေးတင်နန်းတွေလိုက်လံပို့ချပေးနေပါတယ်ဒီသတင်းကိုတော့စောနန်းကပေးပို့ထားပါတယ်ရှင် 2019年、ကချင်ပြည်နယ်အတွင်းအစိုးရစစ်တပ်နဲ့ကရိုင်တပ်ဖွဲ့တွေကြားတကြောပြန်စစ်ပွဲတွေကြောင့်ထပ်ပြေးတင်းရှောင်လာတဲ့ပြည်သူတွေခုလုံနေကြတဲ့စစ်ပေးရှောင်စခန်းတွေမှာဥပဒေပညာပေးဆွေးနွေးရေးသင်တန်းတွေကိုကချင်ရှိနေမြအဖွဲ့ KLG ကပို့ချပေးနေတာပါ။ညကဝါထင်ထင်တွေ့မြင်နိုင်တာလူခွင့် ပြေးလာတယ်ဆိုတော့တချို့ကကျွန်တော်တို့တင်တာမပေးခင်ကတည်းကကတို့ခွင့်ရှုပ်ဖောက်ခံရပြီးမှရောက်လာလူတွေကတို့ရအရင်ဖြစ်တယ်အခါကျတော့ခြေသားကလူခွင့်ရှုပ်ဖောက်ခံရနိုင်တဲ့လူတွေရဲ့ခံရပြီးတဲ့လူတွေကတို့ပဲဖြစ်တယ်အဲဒါကြောင့်မို့တို့ကိုနံပါတ်1ပေးတယ် ကချင်ရှိနေမြအဖွဲ့KLGဟာတရားဥပဒေစိုးမိုးရေးအတွက်လူခွင့်ရေးဆိုင်ရာအသိပညာပေးရေးတင်နန်းတွေမတရားအသင်းတွေနဲ့ဆက်သွယ်တဲ့စခွန်တစ်ပုံမှလို့အမှုတွေနဲ့မြေယာရေးကိစ္စတွေရွေးကောက်ပွဲဆိုင်ရာဥပဒေတွေတကောင်စင်ရင်ဆိုင်ရာဥပဒေတွေကိုပညာပေးရေးနဲ့အခမဲ့အမှုလိုက်တာတွေကိုကချင်ပြည်နယ်အတွင်းလှုပ်ဆောင်နေတာပါ။ဥပဒေလုံးဝမတိထားတဲ့စာရင်တို့ချင်းချင်းလက်ဆင့်ကမ်းသွားပြီဆ
ဒီအဖွဲ့ကိုနှစ်ထောင်ဆယ်နှစ်ခုနှစ်နှစ်စပိုင်းကမှတရားဝင်ဖွဲ့စည်းလာတာဖြစ်ပြီးနှစ်ထောင်ရှစ်ခုနှစ်တုန်းကတော့နှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေတွေလူမှုအတွင်းသိရှိလာပြီးဆွေးနွေးသုံးသပ်နိုင်ဖို့အတွက်ရည်ရွယ်ပြီးဖွဲ့စည်းခဲ့တာပါကချင်ရှိနေမြအဖွဲ့ KLG ကိုကချင်တိုင်းရင်းသားရှင်နေစတရောက်နယ်ဖွဲ့စည်းထားတာဖြစ်ပြီးပြည်နယ်အတွင်းကမွေးရေးစေဝါတိုက်ဖြတ်ရေးလုပ်ငန်းတွေမှာလည်းဥပဒေနဲ့အညီလှုပ်ဆောင်နိုင်မှုအတွက်ဥပဒေပညာပေးတာတွေလည်းလှုပ်ဆောင်နေတာပါ ဒီအဖွဲ့ရဲ့မှတ်တမ်းတွေအရ၂၀၁၁ကစပြီးအစိုးရစစ်တပ်နဲ့ခရိုင်တပ်တွေတိုက်ပွဲဖြစ်ပွားပြီးနောက်စစ်ဘေးရှောင်စခန်းတွေမှာမတရားအသင်းနဲ့ဆက်သွယ်တဲ့စက်ခွန်တစ်ပုံမှနဲ့ဖမ်းဆီးတာအများဆုံးဖြစ်ခဲ့ပြီး၂၀၁၃ခုနှစ်နောက်ပိုင်းမှာတော့မြေယာမှုခင်းတွေနဲ့ပတ်သက်ပြီးအမှုခင်းတွေများလာတယ်လို့လည်းပြောပါတယ်။ကျမစောနန်းပါ